ครับโอเคနောက်ဆုံးတော့ကျွန်တော်ဒါက12ရက်12လရှော့ဈေးနဲ့မှားရတဲ့ဖုန်းလေးပေါ့နော်ကျွန်တော်ရောက်လာပြီပေါ့ကျွန်တော်ဒီဥစ္စာကို TikTok mall ကနေပြီးတော့ last time mall ပေါ့နော် TikTok shop ကနေပြီးမှာတာပါဒါကျွန်တော်ဖောက်လာတယ်ခုနကတော့ကျွန်တော်သွားဆင်းယူလာတယ်ပေါ့နော်ကျွန်တော်ဖောက်တာဒီโอเคအဲ့ဥစ္စာလေးကိုဒါလေးကိုကျွန်တော်ဖောက်မယ်ပေါ့နော်ကျွန်တော်ဒီဥစ္စာက Xiaomi 15T ပေါ့ Xiaomi 15T ဒီဥစ္စာလေးကဒါအပြင်မှာနဲ့အဲ့ဒီကျွန်တော် short ဈေးနဲ့မှာတာနဲ့က3000လောက်သက်တာလေဗျအဲ့ကြောင့်လည်းကျွန်တော်မှာလိုက်တာပေါ့ဒါလေးကိုကျွန်တော် unboxing လေးဖောက်တယ်ပေါ့နော်ဒီဥစ္စာဒီလိုမျိုး line ဝါမှာတာကကျွန်တော်ပထမအရင်ဖုန်းတစ်လုံးနဲ့ကျွန်တော်အဲ့လိုပဲ12ရက်12လ short ဈေးနဲ့ပဲကျွန်တော်မှာလိုက်တာပဲကျွန်တော်အခုအဲ့ကောင်လေးဆိုရင်2နှစ်နီးပါးရှိပြီသုံးတာဘာအဲဒါမှလည်းမရှိဘူးဘာမှလည်းဟိုမဖြစ်ဘူးကုန်ကောင်းတယ်အခုလည်းဒီမှာဒီဥစ္စာလေးရောက်လာပြီပေါ့နော်ဒါ 15T ပေါ့ 15T သူ့ရဲ့ဖုန်းလေးပါမယ်ဖုန်းပါမယ်ထုံးတဲ့တိုင်းပေါ့ထဲမှာတော့အာသွင်းကျိုးရယ်အာသွင်းကောင်းရယ်ပါမယ်ပေါ့နော်အာသွင်းကောင်းကတော့67 watt အဲဆိုရင်သူ့ထဲမှာပါတဲ့ပစ္စည်းရစုံပါတယ်ပေါ့နော်တော့လေဒါကျွန်တော်အဲ့ TikTok shop မှာရှိတယ် last time model မှာသူတို့ဒီ Xiaomi ရဲ့ Xiaomi Mi official store ပဲမှာပါနော်ဒါကသူ့မှာပါတဲ့ကာပါပေါ့နော်ဟုတ်ပါတယ်ကာပါလေး okay အားလုံးစစ်ဒါကအပြင်ဈေးနဲ့ဆိုလို့ရှိရင်အပြင်မှာနဲ့ဒီ TikTok shop ကနေပြီးတော့မှာလို့ရှိရင်ပေါ့နော်ဒါ3000ကျော်တော့ပတ်သားရပေါ့ဒါပေမဲ့တွေ့ရဆိုင်တိုင်းတော့မမာနဲ့ပေါ့နော်ဖုန်းကတော့တော်တော်လှရဗျဒါကဒီကျွန်တော်ခါရဖွင့်အောင် okay ဖုန်းကစကွန်လေးလည်းကြီးရယ်ဆိုတော့ game ဆော့ဗီဒီယိုလေးပဲကြည့်တော်တော်အဆင်ပြေတဲ့ပုံစံစိုက်လေးပေါ့နော်